ဲ့ဒီနေစားတက်မှာရှိတဲ့ view ဟာကောင်းလောက်မှာဟုတ်လားပွားပြီးထိုင်ပြီးတော့ကျွန်တော်တို့ကတတ်မတော်နဲ့တသားတဲ့နေပြကျွန်တော်ဒါပဲဒါပဲလေလက်နဲ့ကြည့်ပဲကြကြအလောင်းဝဲမိင်္ဂလာပါဟိုဘက်ကဗီဒီယိုဖန်ကတော့ဆင်းဆင်းလိုက်ကိုတက်လာနေပြီစစ်တမ်းမှာစစ်သားတွေကိုဖြိုဖီပေးဖို့ပြီးရင်ဆက်အားထက်တန်ဖို့စကားတွေပါတယ်အားစေးပေးဖို့နော်အဲ့ဒီလူတွေကိုကိုအားပေးဖို့ကိုအနုပညာရှင်ကိုစူးစောင်းတယ်မရဘူးအဲ့တော့ no time မှာရှိနေတဲ့no time ကလူတွေကိုပရစ်ရွက်ခန်းတယ်မရပြန်ဘူးအဲ့တော့အခုကဒီဦးလေးကဂျုံမျောမင်းတို့ဂျိုဆိုးတို့အောင်မင်းတို့ပြင်းမိုဟေအကောင်လုံးဘုံမရအကောင်လုံးကိုစူပြီးမှစစ်တမ်းတော့ကြမယ်တဲ့ဘွာကောင်းထိုင်ဘွာကောင်းမထိုင်ကြမယ်လို့စူဆောင်းနေပြီ။ဒါဆိုရင်ကျွန်တော်တို့ဒီဗီဒီယိုကိုကြည့်ကြည့်ရအောင်နော်။ဒါကတကယ်ပြောတာနော်။ခုနေစားမှာဖြစ်နေတယ်ကျွန်တော်တို့ရဲ့မြို့ဒီကိုသိမ်းတာကျွန်တော်တို့မခံနိုင်ဘူး။အဲ့တော့ကျွန်တော်တို့သွားရမယ်။အဲ့တော့ထင်းပေါ်ကျော်ပြည်သူတွေနဲ့တတ်မတော်နဲ့လက်တော်ရအောင်။အဲ့တော့ကျွန်တော်ပြောတယ်ဒီပြည်သူတွေကထွက်ပါပြည်သူတွေကထင်ပေါ်ကျော်ကြားတဲ့လူကိုမိုးဟိန်းတို့လို့ထွက်ပါကိုကျော်မြောင်းမွန်းတို့ဟာကိုကျော်စိုးမှုတို့ကိုအောင်မင်းတို့အဲ့ဒါဒီဟာပြည်သူတွေကထင်ပေါ်ကျော်ကြားတယ်အဲ့လိုကဲဒီဟာကကျွန်တော်ပြောတာမဟုတ်ဘူးနော်သူတို့ဟာနဲ့သူတို့ဆူဆောင်းနေတာဖြစ်ပါတယ်နော်ဒီဟာကကောင်းမလေးပါလေးဖက်နော်ဒီဗီဒီယိုကိုကျွန်တော်ရုပ်ကိုပဲမကြည့်နဲ့ကောင်းမလေးပါလေးဖက်ဦးလေးကိုလည်းဦးလေးပြောတာကိုလည်းသေချာနားထောင်ဒီဟာကတော့လုံးဝကိုတရင်ကောင်းမေးဖြစ်ပါတယ်နော်ဘာပြီလို့အဲ့ဒီဟုတ်လားအဲ့ဒီနေစားကမရှိတဲ့ view ဟာကောင်းလောက်မှာဟုတ်လားပွားပြီးထိုင်ပြီးတော့ကျွန်တော်တို့ကတတ်မတော်နဲ့တသားတဲ့နေပြကျွန်တော်ဒါပဲဒါပဲလေလက်နဲ့ကြည့်ပဲကြကြဟုတ်လားကဲဒါပဲလေဒီလိုပဲဖြစ်ရမှာဘိုးမတွေဆိုတော့ဒီလိုပဲဖြစ်ရမှာနော်တကယ်ဆိုရင်တော့ဒီလိုမျိုးစက်တက်ကိုကျွန်တော်လည်းလိုချင်တာနော်ညဘုံတီပဲကြကြနော်တတ်ဖို့သွားပြီးတော့အဲ့ဒီမုံကိုကိုပြတိုက်မယ်ဆိုမုံကိုပြတဲ့ view ကောင်းမှကျွန်တော်တို့သွားနေရမယ်။နော် view ကောင်းဆိုတော့ရှိပါပဲ။နော်တက်မှဆိုတာစစ်စင်တစ်ခုလောက်ရဲ့။ဟုတ်လား။အခုမုံကိုနာ view ကောင်းကြပြီမဲ့နောက် view ကောင်းတစ်ခုလောက်ပါပဲ။အဲ့ဒီ view ကောင်းလောက်မှတော့ကျွန်တော်တို့သွားထိုင်ရမယ်။အော်။တက်တာကိုကျွန်တော်ပြောနေတာ။ကဲကျောင်းမြို့မင်းတို့ကျောင်းဆိုးတော့မင်းတို့ကတော့မတောင်းလိုက်နဲ့နော်။မင်းတို့တော့ပို့တာပြင်ကြတော့ဒီမှာမင်းတို့ကူကတော့စီးရောင်းနေပြီနော်မင်းတို့ကစီးရောင်းနေတာတေချာနာထောင်မင်းတို့လေအဲ့တော့ပြေခံပြုတ်ပါတီကလည်းထွက်ပါမာနေလူတွေအန်အေဒီပါတီမရှိတော့ပေမဲ့အန်အေဒီပါတီဝင်တွေလည်းထွက်လာပါနော်တိုင်းရင်းပါတီတွေလည်းထွက်လာပါအမှုပညာရှင်တွေထွက်လာပါကျွန်တော်ပြောတာနော်စီးပွားရေးလုပ်ငန်းရှင်တွေထွက်လာပါနော်အဲ့တော့ကျွန်တော်ပြောနေတာဒါကုအမေရထဖို့ကျွန်တော်ပြောနေတာမဟုတ်ကို့ရင်ထဲကတကယ်ကို့နိုင်ငံကိုကာကွယ်နေတဲ့တပ်မတော်သားတွေနဲ့ဒါပေါ့တသားရပြီကို့တွေကတကတဲ့စိတ်တည်းတော့ပို့ပြီးတော့တက်ချွတ်လာကျွန်တော်တို့ကလုပ်ပြရမှာနော်ကျွန်တော်တို့ကတပ်မတော်နဲ့တသားရဖြစ်နေရမှာကဲဒီဦးလေးကတော့တပ်မတော်နဲ့တသားရဖြစ်တာကိုတက်တည်ပြတော့မှာဖြစ်ပါတယ်နော်အဖေအရွယ်လို့ရှိတဲ့လူတွေကခုလိုပြောတာကတော့တဲ့တော့မကောင်းပါဘူးဒါပေမဲ့ဒီဟာကဟာတနေအမြင်နဲ့ပဲကြည့်ပြပါနော်ဒီဟာကသူတို့ပြောတာကိုပဲပြန်ပြီးနားထောင်ပြီးပြန်ပြီးပြောတာဆိုတော့သူတို့ကလည်းဈေးတာဆိုတာတော့မရှိပါဘူးနော်ကျွန်တော်ကလည်းခွက်လို့နားလေပေးကြပါဒီဗီဒီယိုကဲကဲကဲစပီးကြည့်ရအောင်တတားဖြစ်ပြီးတော့ဟာသူတို့နဲ့သူအသက်ပေးရမှာအဲ့တော့ကျွန်တော်တို့အသက်ယူရတော့တနက်ကြီးကင်ပြီးတော့ဟာလာဦးစီတီတော့ဟာလာကနေဖိုက်ဒီလောက်တော့မလုံနိုင်ဘူးဗျာမလုံနိုင်ပေမဲ့ကျွန်တော်ပြောတာဒီလိုပြူဟာကောင်းမှထိုင်ပြီးတော့ဟုတ်လားတမတော်သားတွေလည်းဟုတ်လားကိုကအားပေးနေမယ်ဟုတ်လားအင်းကိုမိုးဟိန်းလို့ဆိုတော့ပြောလဲကောင်းတယ်ကျွန်တော်တက်အဲ့လိုအားပေးပါကဲကိုမိုးဟိန်းမင်းလည်းသွားလိုက်ပါတော့ကွာဒီအိုးလေးတော်မှာလေလို့ဆက်သက်တန်နေတာနော်မင်းတို့ကွာခုလိုအားပေးအဲ့လိုအပြောကောင်းတဲ့လူတွေရှိနေတာကိုခုချင်းဒီမထောက်သေးဘူးအမြန်ထုတ်လိုက်ပါတော့ထုတ်လိုက်ပါတော့ထိုင်ပြီးတော့ကျွန်တော်ပြောနေတာအဲ့တော့ထွက်လာပါအကုန်လုံးနော်ဒီနိုင်ငံမှာတပ်မတော်နဲ့တည်သူသဘောထားကွဲတာလဲခင်ဗျားတို့ကြောက်ပြီလဲပါတော့ခင်ဗျားတို့ခုံနေကြီးရဟုတ်လားအ
ခွင့်ရရတဲ့လူကြီးသားသမီးတွေဘုံကျောင်းကြီးသားသမီးတွေဘာညာအခွင့်ရရတဲ့ခရိုနီတွေကဟာလားအခွင့်ရရတဲ့ဆိုပြီးတော့ပြည်သူတွေကအဲ့လိုထင်ပြီးတော့နော်တတ်မတော်နဲ့ပြည်သူဘောဒါကွဲတာခင်ဗျားတို့ကြောက်လဲပါတယ်အဲ့ကြောင့်ခရိုနီတွေထွက်လာပါဘုံကျောင်းကြီးသားသမီးတွေထွက်လာပါကျွန်တော်ပြောတာဒီအချိန်မှာထွက်ရမှာဒါကဲမင်းတို့ဒီအချိန်မှာထွက်ရမှာ no အချိန်မရှိတော့ဘူးမထွက်လို့ရှိရင်လေနော်ဝချူတာသမီးတွေလည်းထွက်အကောင်ထွက်ခရိုနီတွေအကောင်ထွက်နော်မင်းတို့အဲ့မှာပေါင်းမနေမနေနဲ့ပြည်သူတွေနဲ့ဂွေးနေတာဆိုတာကိုလည်းဒီဦးလေးကသိတယ်နော်တိတိရင်းမနေတာနော်ဘယ်အကောင်မှထန်ချင်တဲ့လူတွေလက်တော့လဲနဲ့ဗာလဲနဲ့တေချာတိုက်ထန်ကြည့်ပါလားနော်မင်းတို့အဝေးလာလာအကောင်ကြီးခတ်အဲ့ဒါခင်ဗျားတို့ကဘာဖြစ်လို့နှုတ်ဆက်နေကြတာလဲအခုကျွန်တော်ဒီကနေ့ချုပ်ကြည့်စီကျွန်တော်တင်ပြလိုက်ဘူးကျွန်တော်တင်ပြလိုက်ပြီနောက်ဆုံးဘယ်သူကမသွားရင်ကျွန်တော်တယောက်လည်းပို့လိုက်သွားတော့ကဲဒီဦးလေးကတော့တင်ပြလိုက်ပြီဘယ်သူမှမသွားရင်ဦးလေးတယောက်တည်းပဲသွားမယ်တဲ့နော်အဲ့လောက်တစ်ဆက်ထက်တန်နေတာမင်းတော့မိုးဟင်းတော့ကြော်ဆိုးတော့ကြော်မျောမင်းတော့ပြီးရင်အောင်မင်းတော့အဲ့လူတွေကိုကောင်ခေါ်လို့ခေါ်သွားလိုက်ပါပြီးရင်မင်းတို့ဆရာကြီးတို့ဆို့ကိုလည်းပြန်လာခိုင်းလိုက်နော်သွားကြမှာပဲကျွန်တော်ထင်တယ်အဲ့ငုံစင်းငုံစင်းနဲ့ဖြစ်နေကြတယ်လို့ကျွန်တော်ထင်တယ်နော်စိတ်ဓာတ်တွေကဒီလောက်တော့မညကြဘူးနော်ထွက်လာကြမှာနော်မက်ဆော်ဆော်တို့ကိုတီစားတို့ထွက်လာနော်ကိုတီစားတို့ဆိုတော့ဟာ DSC တော့မှတက်ထားဘူးလေအပတ်စဉ်20ခွန်ဟာလားကိုဘိုးဟဲဆိုတော့ DSC အပတ်စဉ်20ခွန်ပဲနော်ဟုတ်ဘာလို့စစ်တင်တာနေတော့ရတာဖြစ်ဖြစ်ကျွန်တော်ဟုတ်နဲ့ကြာအထွက်လာပါကိုတီစားတို့လည်းထွက်လာပါမက်ဆော့ဆော့တို့ထွက်လာပါစီဘီဘာဟောလာဥက္ကမဝေးတို့ကမ္ဘောဇာဘာဥအောင်ကိုဝင်းတို့ထွက်လာအကုန်လုံးထွက်လာကေနာမီဂါရာကွန်ပနီဘီနော်မင်းတို့တွေတေချာနားထောင်လာမနားထောင်လို့လားဆိုတော့တော့မင်းတို့တွေကပန်းနော်နာမီဂါရာကွန်ပနီဘီဒီမှာမင်းတို့ထွက်လာမလားမထွက်လာဘူးလားဒါပဲပြောတော့နော်စင်ကတော့ပြဲ့တော့မှာပြဲ့တော့မှာထွက်လာပါပါခင်ဗျားတို့ဒီလောက်တော့တိုင်းပြည်ကိုဟောလာတိုင်းပြည်ပေါ်ချစ်တယ်လို့ပဲကျွန်တော်ကတော့အဲ့လိုအကောင်းပဲပဲမြင်တယ်ဗျเนาะထွက်လာကြမှာเนาะကျွန်တော်ကမနေရပဲပြောတော့ဟိုလာမဖြစ်သေးဘူးကိုမိုးဟင်းကိုမိုးဟင်းအကောင်ကိုကျွန်တော်ကြည့်နေတယ်ကိုမိုးဟင်းဘာပြောလာမလဲเนาะကိုမိုးဟင်း page ကိုကျွန်တော်ကြည့်နေတယ်ကိုမိုးဟင်းသိတယ်เนาะဒါတွေအဲ့တော့ခင်ဗျားတို့လို့ကိုမိုးအင်းတို့ကဝါရဖြတ်ချီမှာအခုဒါထိုက်တိုင်းတော့ခင်ဗျားပေါ်လက်တော်တော်ဟိုတာဖြစ်တယ်ခင်ဗျားလည်းနှုတ်ဆောင်ပေးပါကိုမိုးအင်းတို့ကျွန်တော်ပြောချင်တာနော်ကဲကဲကဲတလောတော့ခင်ဗျားအမှုပညာရှင်လေးတွေခေါ်ပြီးသွားမှာဆိုတော့နော်ခလေးတွေကဘာမှအကြောင်းမပြတော့ခင်ဗျားဟိုစိတ်ဖြစ်နေတယ်အဲ့ဒါတွေမဖြစ်ပါနဲ့ကျွန်တော်ပြောတာကျေမိုးဟင်းကဘယ်လိုဖြစ်တာလဲမသိဘူးနော်ဒီဦးလေးပြောမှကျွန်တော်လည်းသိလိုက်တယ်အစ်ဖြစ်နေတယ်လို့တည်ရတော့เนาะမခလေးတို့ကခလေးပဲရှိသေးတော့ခလေးအတွေ့เนาะကျွန်တော်တို့ကလူကြီးဖြစ်နေသူတို့မခလေးတွေမသွားနေပါစေเนาะကျွန်တော်တို့လူကြီးတွေသွားမှာเนาะ view ကောင်းလောက်တင်မှာ like ထိုင်ပေးရကဲဒီလိုမျိုးမှာလူကြီးတွေလောက်ခေါ်တာเนาะခလေးတွေမသွားလို့ရှိရင်နေပါလူကြီးတွေကျွန်တော်တို့သွားမှရမှာဒါလိုမျိုးမှာလူကြီးလောက်ခေါ်တာเนาะเนาะအဲ့မျိုးအဲ့ကနေကိုယ်ကဖြစ်ဖို့တော့တာမဟုတ်ဘူးအဲ့ဒီအချိန်မှာကျွန်တော်တို့ဒီဖုံးသုံးချိန်မှာသုံးလို့ရမယ်ဒါစည်ရီလုံးလုံးရေးရကျွန်တော်တို့သိတယ်เนาะကျွန်တော်တို့ဖုံးမပေးသုံးချိန်ရတယ်မစည်ရီလုံးလုံးရေးရဆိုအဝါနေကျွန်တော်တို့ကဟာလာဖုံးနဲ့ light လွှင့်နေလို့တော့မရဘူးဗျเนาะဟောဒါကျွန်တော်စစ်စည်ရီနေမီလဲရောက်သွားပြီဆိုရင်ဟောလာကျွန်တော်တို့ကလည်းကမ္ဘောဇာရီနဲ့တရားနဲ့ဖြစ်ပြီဟောလာအဲ့တို့အားဖြင့်လည်းတို့ကလည်းကျွန်တော်တို့လည်းဟောလာ view ကောကိုလာတိုက်ရင်တော့ကျွန်တော်တို့လည်းပြန်တိုက်ရမယ်เนาะကျွန်တော်တို့ဟောဒါဘောဒါဘောကဲအဲ့ဒီနေရာမှာဂျုံမျိုးမင်းကိုထဲလိုက်နော်ဂျုံမျိုးမင်းကိုဒီစုပ်စစ်ချူဂျုံမျိုးမင်းကိုတက်လိုက်တော့ဒီကောကတော်တော်လေးကိုတက်ခတ်ရပါဟောဖုံးလေးပါတော့သုံးလို့ရမယ်ကျွန်တော်မထင်ဘူးနော်ဟုတ်ဒါစီရင်လုံးဂျုံကြီးနော်အဲ့မှာကျွန်တော်အားပေးနေရမှာနော်အဲ့မှာတလတန်ဒီနလတန်ဒီကျွန်တော်ထိုင်ရမှာဒီစစ်စစ်ရေးမပြီးမချင်နော်ပြီးမှကျွန်တော်တို့ရဲ့အတွေ့အကြုံတွေကိုနော်ပြည်သူကိုပြန်ပြီးတော့ရှင်းပြစစ်စစ်ရေးတွေပြီးတဲ့အခါမှာနော်အဲ့ဒီလူကိုလောက်ရမှာဒါကအမှန်ကိုလုပ်နေတာဒီအတွက်နဲ့ကျွန်တော်တို့ကဘာမှမျော်လင့်လို့လုပ်နေတာမဟုတ်ဘူး
ကျွန်တော်တို့ကရွေးကောက်ပွဲဝင်မဲ့လူတွေလည်းမဟုတ်ဘူးအာနာဆိုကျွန်တော်လည်းမဟုတ်ဘူးနိုင်ငံရေးမှာဟုတ်လားဟိုရိုးတက်အောင်ဟုတ်လားဟိုဘယ်လိုပြောမလဲနိုင်ငံရေးမှာဟိုဘယ်လိုပြောမလဲဆိုအတုံးချတာပေါ့ဗျာကိုနိုင်ငံရေးမှာရိုးတက်သွားအောင်ဟုတ်လားလူတူထောက်ကဲသူတို့ကတော့ဘာမှလိုချင်တာမဟုတ်ဘူးပိုးဝေးမှချင်တာဆိုတော့သူဦးလေးကပြောနေတာမဟုတ်เนาะကျွန်တော်ပြောပြနေတာကဲစနေတာဒီဗီဒီယိုကဒီလောက်ပဲအာအများကြီးရှိပါလေဒီဟာကဒီလိုလေးကိုရှင်းသွားမှာဆိုတော့ဒီလောက်နဲ့ပဲရက်လိုက်မယ်เนาะအာနောက်ပါလေပြန်ကြည့်ကြရအောင်เนาะကဲအားလုံးကိုကျေးဇူးတင်ပါတယ်